မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။ For IT ပိုင်မိုး channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ Catalogue ရေးဆွဲနည်းလေးပဲဖြစ်ပါတယ်။ Excel မှာ Catalogue ကိုဘယ်လိုမျိုးလွယ်ကူရိုးရှင်းစွာရေးဆွဲမလဲဆိုတာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်။ဒီကြားထဲမှာဒီရက်ပိုင်းလေးထဲမှာပေါ့နော်ဗီဒီယိုအသစ်တွေထပ်ပြီးတော့မတင်ပေးဖြစ်တာကလေချောင်းနာနေတာလည်းပါတယ်ပေါ့နော်။နောက်တစ်ခုကကြတော့ဒီ Wi-Fi error လေးတွေလည်းနည်းနည်းတက်နေတာလည်းပါတယ်။အဲဒါကြောင့်မို့လို့ဒီဗီဒီယိုလေးတင်မှုအတွက်ကိုကြံ့ညာသွားတာဖြစ်ပါတယ်။တောက်ဝင်ပါတယ်နော်။နောက်ပိုင်းဗီဒီယိုလေးတွေကိုပုံမှန်ဆက်လက်ပြီးတော့တင်ပေးပါမယ်ရှင်။ကဲဒါဆိုလို့ရှိရင်စလိုက်ကြမယ်နော်။ Catalogue ရေးဆွဲနည်းလေးကအဲ့ဒီမှာဘာပါမလဲဆိုတော့ serial number ပါမယ်။ပြီးတော့ picture ပေါ့နော်။ picture မှာကတော့ picture ကိုအရှိမထားရလိုက်တယ်။ picture လေးကိုကြည့်ပြီးတော့လူရစိတ်ဝင်စားရင်နောက်ကဒီ description လေးတွေကိုလိုက်ကြည့်မှာပေါ့နော်ပြီးတော့ item code ပါတယ် description unit price products ဒီကွက်လေးတွေပြီးသွားပြီဆိုလို့ရှိရင်ဒါကခေါင်းစဉ်ဆိုတော့73ကိုတင်မယ်ပြီးတော့ direct text လေးတောင်းမယ်ဒါအားလုံးပြီးသွားပြီဆိုရင်ဒါအားလုံးပြီးသွားပြီဆိုလို့ရှိရင်ဒီမှာ1 2 3 4ပေါ့နော်ဒီအရင်တော့ဆိုလို့ရှိရင်1 2ကိုဒီလိုမျိုးတက်ပြီးတော့ဒီလို series လိုက်ဆွဲချတယ်ပေါ့နော်အခု auto fill နဲ့သွားလိုက်မယ် auto fill နဲ့သွားမယ်ဆိုတော့ဒီဟာလေးကိုရွှေ့လိုက်မယ်နော်အဲ့တော့ auto fill နဲ့သွားမှာဘယ်လိုမျိုးလဲဆိုတော့ဒီအခုဒီကနေပြီးတော့ကိုမှန်းပြီးတော့ပေါ့နော်ကိုယ့်ရဲ့ product items တွေဘယ်လောက်ရှိလဲဆိုတာလေးကိုရှစ်လေးနှိပ်ပြီးတော့တစ်ချက်နှိပ်လိုက်နှိပ်ပြီးသွားပြီဆိုလို့ရှိရင် home နဲ့က fill ပြီးတော့ series အဲ့ဒါကို shortcut key လေးနဲ့ဘယ်လိုခေါ်မလဲဆိုတော့ Alt HFIS Alt HFIS ပေါ့နော်အဲ့ဒါလေးနဲ့အခုဒီ column ကိုကွာဖြည့်မှာဆိုတဲ့အတွက် column ပြီးသွားရင် auto fill okay အဲ့တော့1 2 3 4သူက auto fill လောက်ထားတယ်ပေါ့နော်ပြီးတော့ဒါတွေပြီးသွားပြီဆိုလို့ရှိရင်ဒီဥစ္စာတွေအကုန်လုံးကိုပေါက်ခတ်မယ်ပေါ့ပေါက်ခတ်မယ်ဆိုလို့ရှိရင် shift control နဲ့ down arrow လေးနဲ့သွားလိုက်ရင်ခုနရောက်တဲ့အထိကိုသူသွားပါတယ်အဲ့တော့ခေါ်တာဟုတ်ပါပြီဒီဥစ္စာလေးတွေကိုအခု row height လေးတွေကိုပြောင်းမယ်ပေါ့နော် row height ပြောင်းမယ်ဆိုလို့ရှိရင်လည်းဒီ1ကစပြီးတော့ shift control နဲ့ down arrow တစ်ချက်နှိပ်လိုက်လို့ရှိရင်ဟိုအောက်ဆုံးထိရောက်သွားတယ်အဲ့ဒါဆိုလို့ရှိရင် row height ကိုဘယ်လောက်ထားမလဲဆိုတော့ order ore အဲ့ဒါဆိုရင် row height ရောက်ပါတယ်65လောက်ထားလိုက်ပါမယ်အဲ့တော့ဒီမှာ picture ထည့်ဖို့အတွက်ကို row height ကဒီလောက်ဆိုရင်တော့အဆင်ပြေပါတယ်ဒါပေမဲ့ဒီထက်ကိုပို့ပြီးတော့ကြီးပုံ site ကြီးထည့်ခြင်းနဲ့ဆိုလို့ရှိရင်လည်း row height ကိုဒီထက်မြင့်ထားလို့ရပါတယ်နော်အဲ့တော့ item code ထည့်မယ်ဒီ item code တွေ description တွေ unit တွေမှာဆိုလို့ရှိရင်အရင်တော့က store entry ရေးဆွဲထားတဲ့က database တွေကို copy paste လုပ်ပြီးတော့ဒီထဲကိုပြန်ထည့်လို့ရပါတယ်နော်အဲ့တော့ငါတော့အခုရိုက်ထည့်ရမှာပေါ့နော်variation 100 milli ပဲထားပါတော့เนาะနောက်ဟာအခုဒီမှာလေတခုပြောပြပေးချင်တာကတော့အခုဒီလိုဆိုလို့ရှိရင်ဒါက red text လောက်လိုက်လို့ရှိရင်နောက်တစ်ကြောင်ဆင်းသွားတယ်ဒါပေမဲ့ now how အတွဲလိုက်ဖြစ်ရမှာကိုသူကဒီမဆက်နဲ့တခုကိုပဲသူကဆင်းသွားတဲ့အတွက်ကိုကအတွဲလိုက်ဆင်းစေခြင်းကိုဘယ်လိုလုပ်လို့ရသေးလဲဆိုတော့ကိုဆင်းစေခြင်းနဲ့စာလုံးရဲ့အရှိမကာစာချပြီးတော့ Alt key လေးနှိပ်ပြီး enter ခေါက်လိုက်ပါအဲ့တော့နောက်တစ်လိုက်ကိုဆင်းသွားပါတယ်နော်ဒီလိုနည်းနဲ့တစ်ကြောင်းထဲမှာကိုဆင်းခြင်းနဲ့စာကြောင်းကို Alt လေးဖိပြီးတော့ enter ခေါက်လိုက်လို့ရှိရင်နောက်တစ်ကြောင်းဆင်းသွားပါတယ်ဒါကတော့ PC ပေါ့နော်ဒီကအကုန်လုံးကိုလဲပို့မယ်ပေါ့ဒီကအကုန်လုံးကရှုထားမယ်အဲ့တော့ price ဆိုလို့ရှိရင်လည်းတကယ်လို့ဒီမှာကိုက price ကဟိုမြဲတဲ့ပုံတင်မရှိဘူးဆိုလို့ရှိရင်တော့မထည့်ပဲနဲ့ blank ထားလိုက်ပြီးတော့ကို
အရှင်ပေါ့နော်အဲ့လိုမျိုးလေးလုပ်လို့ရပါတယ်ဒီ sticker လေးတွေနဲ့ပဲဖြစ်ဖြစ် catalog မှာအဲ့လိုမျိုးလေးတွေကပ်ပြီးထားလိုက်လို့ရှိရင်လည်းရပါတယ်ပေါ့နော်အဲ့တော့ဒီဟာလေးကို format ပိတ်တာလေးနဲ့ထားလိုက်မယ်ပေါ့နော်ဟုတ်တယ်အဲ့တော့အခုဒီဟာလေးဖြည့်ပြီးသွားပြီးထားလိုက်ပါတော့ဖြည့်ပြီးသွားပြီဆိုလို့ရှိရင်ဒီထဲမှာပုံလေးထည့်မယ် insert ထဲက picture ထဲကနေပြီးတော့အဲ့ဒီမှာပုံလေးတွေပေါ့နော်ကိုယ့်ရဲ့ဒီပုံလေးတွေရှိတဲ့ဟာလေးတွေကိုသူ့ရဲ့ဒီပုံဖူတာတွေကိုသွားပြီးတော့ဒါထည့်မယ်အခုမှနမူနာပြတာဆိုတဲ့အတွက်ရှိတဲ့ပုံလေးတွေထည့်မယ်မိမိကတော့ဒီကိုယ့်ရဲ့ product လေးတွေကိုဓာတ်ပုံရိုက်ပြီးသွားပြီဆိုလို့ရှိရင် Photoshop ထဲမှာသူရဲ့ size တူလေးတွေပေါ့နော် size တွေကိုတစ် site ထဲဖြစ်အောင်ကိုလိုချင်တဲ့ size ကိုဒီသားချိုးပြီးတော့ size ချိုးပြီးတော့စင်သင်းလောက်ထားမယ်ဆိုလို့ရှိရင်ဒီလို size ကိုချုပ်ချဲ့စရာမလိုတော့ဘဲနဲ့တန်းပြီးထည့်လိုက်ရုံနဲ့ရပါတယ်ပေါ့နော်အဲ့တော့ Photoshop သင်ခန်းစာတွေလည်းနောက်ပိုင်းအလင်းသိရင်သိမယ်လို့သင်သွားပြီမယ်ပေါ့နော်အခုက desktop ကဆင်ထားတာမရှိသေးတဲ့အတွက်desktop ကိုဖြုတ်သိမ်းထားတဲ့အခြေအနေဖြစ်နေတော့ဒီ Photoshop သင်ခန်းစာတွေကလည်းတင်ပေးဖို့အဆင်မပြေသေးဘူးပေါ့နော်နောက်ပိုင်းအဆင်ပြေတဲ့ခါကျရင်တင်ပေးဖို့ရှိပါတယ်နော်အဲ့ဒါဆိုရင်အခုပုံလေးရပြီ item code ရပြီ description unit price remarks ဒီလိုနည်းလေးတွေနဲ့ဒီလိုဖြည့်သွားလိုက်လို့ရတယ်ဖြည့်သွားပြီဆိုရင်ဒီ catalog ကိုခေါင်းစဉ်ကိုကြတော့ကိုလိုချင်တဲ့ဖောက်လေးကိုရွေးမယ်ဒါက20လောက်ထားပြီးရင်ဒါဆိုရင်တော့ catalog လေးတစ်ခုရပြီပေါ့နော်အဲ့တော့ဒီလို catalog ရပြီဆိုလို့ရှိရင်သူ့ကို Excel နဲ့ပဲမထားဘဲနဲ့ PDF file နဲ့ save တာလေးကိုပါပြောပြပေးပါမယ် PDF file အဖြစ်ကိုဘယ်လိုပြောင်းလဲသွားမလဲအဲ့တော့အဲ့ဒီ PDF file နဲ့မပြောင်းလဲခင် PDF file နဲ့မ save ခင်ပေါ့နော်အခုအရင်ဆုံးဒီဥစ္စာကို page setting နဲ့ကိုသွားပြီးတော့ setting ကိုသွားချိန်ရပါမယ်အဲ့တော့ဒီကနေပြီးတော့သွားချိန်လဲရတယ်လို့အဲ့လိုမချိန်ချင်လဲဒီ page လေးရောက်ကနေပြီးတော့မှသွားလဲရတယ်ပေါ့နော်အဲ့တော့ margin ဒီမှာ A4 ပြောင်းမယ် margin နေဆိုလို့ရှိရင်နောက်မှ customize တရွေးလိုက်မယ် footer header မှာ page တက်မယ် okay ပြီးရင်ခေါင်းစဉ်တိုင်းမှာစာမျက်နှာတိုင်းမှာဒါလေးထည့်မယ်ပေါ့နော် okay ဒါလေးကုန်ပြီးသားပြီဆိုလို့ရှိရင် margin လေးကို customize တက်လုပ်ကြည့်မယ်နော်အခုဒီမှာဒီလိုဖြစ်နေတယ်ဆိုရင်ဒီ max ရောက်ပြီနော်ဝင်သွားပြီဒါလေးတွေလွတ်လာ page number တွေလွတ်တယ်ဆိုတာရပြီဆိုလို့ရှိရင်တော့အခုဒီတိုင်းပဲအဆင်ပြေပြီ print out ထုတ်ဖို့အကုန်လုံး ready ဖြစ်ပြီဆိုလို့ရှိရင် escape လေးနဲ့ပြန်ထွက်ပါထွက်ပြီးသွားပြီဆိုလို့ရှိရင် save as နဲ့ save ပါမယ်အဲ့တော့ save as ပြီးရင် catalog ပါပဲဒီအောက်မှာ arrow လေးကိုတစ်ချက်နှိပ်လိုက်မယ်တစ်ချက်ကလစ်လိုက်မယ်ပေါ့နော်ကလစ်ပြီးရင်ဒီမှာ PDF ဆိုတာလေးရှိပါတယ်အဲ့ဒါလေးကိုနှိပ်ပါမယ်ပြီးရင် save အဲ့တော့သူကအရင်တော့ save ထားတာရှိတယ်တဲ့ yes ပေါ့နော်ဒါဆိုရင်အခုဒီ PDF file save ထားတဲ့ဟာလေးကိုသွားကြည့်လို့ရပြီပေါ့နော်ဒါကတော့ဒါ Excel က PDF Excel က file ပေါ့နော်အဲ့တော့ဒီမှာဒါ print out ထုတ်ဖို့အတွက်အကုန်လုံး ready ဖြစ်နေပါပြီ1 2 3 4 5 6ပေါ့နော်အဲ့တော့ဒီ PDF file လေးနဲ့ save ပြီးတော့ print out ထုတ်တဲ့အခါမှာအရန်လွယ်ပါတယ်ပေါ့နော်အဲ့တော့font မတူတဲ့ပြဿနာတို့ဘာလို့ညာတို့ဘာမှမရှိတော့ဘူးပေါ့နော်ဒီလိုမျိုးလေးဆိုလို့ရှိရင်ဒါကြည်လင်ပြတ်သားတဲ့ catalog တစ်ခုကိုရရှိမှာဖြစ်ပါတယ်အဲ့တော့
အားလုံးပဲအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်เนาะဒီ catalog ကကိုက customer စီကိုပစ္စည်းယူသွားဖို့အတွက်ကိုပစ္စည်းယူသွားပြဖို့အဆင်မပြေတာမျိုးပေါ့เนาะအဲ့လိုမျိုးတွေဖြစ်တဲ့အခါကျရင်ပစ္စည်းနမူနာလေးတွေမပြပေးနိုင်တဲ့အခါမျိုးပေါ့เนาะပြဖို့ခက်ခဲရှိရဆိုလို့ရှိရင်ဒီ catalog လေးနဲ့ပြပြီးတော့ customer စီက order တွေဘာတွေကောက်လို့ရတယ်ပေါ့เนาะ marketing သမားတွေဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေတယ်ပေါ့เนาะအဲ့တော့ဒီပစ္စည်းတွေနမူနာယူသွားပြလို့ရရင်တော့ပိုကောင်းတာပေါ့เนาะပစ္စည်းကိုတွေ့ရတဲ့အခါကျတော့ပို့ပြီးတော့မြင်ရတယ်ဒါပေမဲ့တချို့ဈေးကြီးတဲ့ပစ္စည်းပဲဖြစ်စီပေါ့เนาะအကြောင်းမျိုးကြောင့်ပစ္စည်းယူသွားဖို့အဆင်မပြေတဲ့အခါကျလို့ရှိရင်ဒီ catalog လေးကိုအသုံးပြုပြီးတော့order တွေဘာတွေကောက်တဲ့အခါမှာအရန်ကိုအဆင်ပြေတယ်ပေါ့เนาะအားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်ရှင်နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်เนาะမင်္ဂလာရှိတဲ့နေ့လေးကိုပိုင်ဆိုင်နိုင်ကြပါစေ